အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့ England Premier League နဲ့ England ဘောလုံးလောကအတွက်တော့အခုလောလောဆယ်မှာဒီစိုးရင်စရာအခြေအနေရှိတယ်ဒါပေမဲ့ဒီလက်လောညင်တကတော့ဘောလုံးပြည့်တက်တွေတော့အတိုင်းအတာတစ်ခုတည်းတော့ဂျင်းနဲ့ပိုးရှိပေမဲ့ကျွန်တော်လက်ရှိနေနေတဲ့ England နိုင်ငံ London မြို့အပါဝင် England တနိုင်ငံလုံးမှာတတိယအကြိမ် Lockdown ကိုထုတ်ပြန်ကြေညာလိုက်ပါပြီတနေ့လနေ့ညမှာပဲ Britain ရဲ့ဝန်ကြီးချုပ်ဖြစ်တဲ့ Boris Johnson ကဒီ Britain နိုင်ငံအတွင်းမှာ COVID လုံးဝကိုအစမတန်တိုးလာတဲ့အတွက်လူတို့မှာလုံးဝမထိနိုင်တော့တဲ့အတွက်အင်္ဂလန်နိုင်ငံမှာရှိတဲ့ဆေးရုံတွေမှာလည်းမနိုင်တော့တဲ့အတွက် Lockdown တတိယအကြိမ်ချလိုက်တာပါ Lockdown ကဘယ်လောက်ထိဆိုးလဲဆိုရင်အင်္ဂလန်နိုင်ငံဟာစုစုပေါင်း 2.8 သန်း COVID ကူးစက်ခံထားရတယ်ကမ္ဘာမှာဆိုရင်တော့ဒီပစ္စမမြောက်အများဆုံးနိုင်ငံပါသူ့ထက်အများဆုံးဆိုလို့အမေရိကန်ရဲ့အိန္ဒိယရဲ့ဘရာဇီးလ်ရဲ့ပြီးတော့မှရုရှားရဲ့အင်္ဂလန်ပေါ့အရင်ကပြင်သစ်ကအင်္ဂလန်ထက်တော့ရောက်နေသေးတယ်ဒါပေမဲ့အင်္ဂလန်ကဘယ်လောက်ထိဆိုးလဲဆိုရင်အခုမျိုးကွဲကိုဗစ်အသစ်ကအရန်ကူးစက်တယ်ဗျအထူးသဖြင့်ဘယ်လိုပြောမလဲစောင်းရာသီကာလအတွင်းမှာပဲကျွန်တော်တို့ပြောလို့ပေါ့ဒီရာသီဥတုကလည်းအေးတဲ့အချိန်မှာဒီကိုဗစ်ဖြစ်တာရဲ့အရင်ကမှနှာစီးချောင်းဆိုးဖြစ်တာတွေဖလူတွေဖြစ်တာတွေဂျားဆိုတော့ဒါရာသီဥတုအကူပြောင်းရဲ့နှာစီးချောင်းဆိုးဖြစ်တာတွေနဲ့ပြောပြီးတော့ကိုဗစ်ကအရန်မြန်တာမြန်တော့အခုဘာဖြစ်လဲဆိုတော့ဒီကနေ့ဆိုရင်ဒါတနင်္လာနေ့ညမှာဗြိတိန်နိုင်ငံပေါ့အင်္ဂလန်နိုင်ငံ UK နိုင်ငံအတွက်ကို58,000 COVID ကူးစက်ခံရသူရှိပါတယ်။အဲ့ထက်မှမှသေဆုံးသူကတော့400ကျော်ပဲရှိတယ်။ဒါပေမဲ့ခက်တာကတပတ်အတွင်းမှာ9ရက်ဆက်တိုက်အင်္ဂလန်မှာ COVID ကူးစက်သူပေါင်းစုစုပေါင်း5,000ရှိတယ်။9ရက်အတွင်းကို COVID ကူးစက်ကူ5,000ရှိတယ်။တစ်ရက်ကို average 5,000 နဲ့ဒီနေ့ဆိုရင် 58,000 ရှိတယ်။ဆိုတော့တစ်ရက်ကို5,000အထက်ကို9ရက်ဆက်တိုက်ကူးတယ်။ဆိုတော့ဒီ3,000ခွဲပေါ့အခုလောဆောသူတို့တွက်ထားတာတော့5,000ပတ်ဝန်းကျင်ရှိတယ်ပေါ့တခြား10ရက်လောက်ပေါင်းရင်ပေါ့ဒါပေမဲ့ပြောချင်တာကဘာလဲဆိုတော့9ရက်ဆက်တိုက်တပတ်အတွက်မှာ5,000ကျော်ရှိတယ် average အပြင်တစ်ရက်ကို5,400ရှိတယ်နော်5,400 covid ကူးစက်ခံရတယ်လုံးဝကိုမစင်းစားစရာစဉ်းစားလို့မရဘူးဗျအခုလောလောဆယ်မှာအစိုးရဘက်ကဒီ Boris Johnson ကိုတိုင်ကြေညာလိုက်ပြီးအစိုးရအနေနဲ့ဗြိတိန်နိုင်ငံအတွက်မှာပြီးခဲ့တဲ့တစ်ခေါက် COVID ကူးစက်နှုန်းမြုံတဲ့အများကြီးမြန်နေနောက်တစ်ခုကသေဆုံးမှုကလည်းအရန်ဟိုက်လာတယ်85,000သေဆုံးသွားပြီးသားပါလက်ရှိနေထားရလဲဒီနေ့အတွက်တော့400ကျော်ပဲသေးတယ်ပြီးခဲ့တဲ့နှစ်ရက်ကဆို900ကျော် 1,000 ကျော်ဇက်တိုက်သေးနေတာဗျဒါအင်္ဂလန်နိုင်ငံမှာရှိတဲ့ဆေးရုံတွေအားလုံးဟာCovid အတွက်လုံးဝကိုနေရာမရှိတော့ဘူးသူတို့အစိုးရကအရန်ကို struggle ဖြစ်နေတယ်ဆိုတော့ Boris Johnson အနေနဲ့ဒါလုံးဝရွေးချယ်စရာမရှိတဲ့အကြောင်း Covid အတွက်သူတို့အနေနဲ့နောက်ထပ်တစ်ကြိမ်တတိယအကြိမ် lockdown ချတယ်တကယ်ဆိုရင်ဒီနေ့ကဒီကလေးတွေအတွက်ကြောင်းပြန်ဖွင့်မယ်နေပဲဒါပေမဲ့ lockdown ထပ်ချတယ်ဆိုတော့ nation lockdown ပြအရင်တော့ကကျွန်တော်အမြဲပြောပြောနေပေါ့ tier 1 2 3 4ဆိုတာကအဆင့်သတ်မှတ်ချက်လိုက်အဆင့်အဝါဒီဘယ်လိုပြောမလဲအဆင့်တို့အဝါတို့အဆင့်စီအနီတို့အဆင့်စီခွဲထားပေးမယ်အခုကမဟုတ်ဘူးအင်္ဂလန်တနိုင်ကလုံးကိုလော့ဒ်ဒေါင်းတတိယအကြိမ်ချပါတယ်ပထမဆုံးကျင်လော့ဒ်ဒေါင်းတော့ကမတ်လနဲ့မတ်လကုန်ဧပြီလကစပြီးတော့ဇွန်လအထိချတယ်ဗျဇူလိုင်အထိတင်ရောက်တယ်ဇူလိုင်လာဆန်းအထိချတယ်ဒါဒုတိယအကြိမ်လော့ဒ်ဒေါင်းကိုနိုဝင်ဘာနဲ့ဒီဇင်ဘာကြားမှာထပ်ချတယ်အခုတတိယအကြိမ်ဒီအခုဆိုရင်ဇန်နဝါရီမှာစတာပေါ့နော်ဇန်နဝါရီကနေဖေဖော်ဝါရီလလယ်အထိကိုလော့ဒ်ဒေါင်းတတိယအကြိမ်ချပြီဆိုပြီးတော့အစိုးရကြေညာလိုက်တယ်အစိုးရအနေနဲ့တနိုင်ကလုံးမှာရှိတဲ့ပြည်သူတွေအားလုံးဟာအိမ်ထဲကအိမ်ပြင်ကမထွက်ကြဘူးနဲ့အိမ်မှာပဲနေဖို့ပြောထားတယ်ဒီတကယ့်ကို crucial ဒီအစားအသောက်ရောင်းတဲ့သူတွေနောက်ဒီ front line မှာလုပ်နေတဲ့ဆရာဝန်တွေဆေးဝန်ထမ်းတွေကလွဲပြီးတော့မှတကယ်မဖြစ်မနေအလုပ်မလုပ်လို့ရမလုပ်လို့မရတဲ့တချို့ဒီအစိုးရအတွက်လည်းနိုင်ငံအတွက်အရေးပါတဲ့အလုပ်သမားတွေကလွဲပြီးတော့ကျန်တဲ့လူတွေအားလုံးဟာအလုပ်လုပ်ခွင့်ဒီအိမ်မှာပဲနေရမယ်ကျွန်တော်တို့ဆိုရင် critical letter ရထားတယ်ကျွန်တော်တို့ကဒီအစားအသားတွေကို supplier လုပ်ရတာပေါ့အစားအသားတွေကို delivery လုပ်ရတဲ့အတွက်ကြောင့်ကျွန်တော်တို့ကလည်းတကယ်အမှန်တမ်းပြောကျွန်တော်လည်းဇာတာပဲဒီအိမ်မှာနေရမယ့်အစားကိုယ့်အလုပ်ကကိုရွေးချယ်ရတဲ့အလုပ်ကဒီအစားအသားတွေကို deliver လုပ်ရတဲ့အတွက်ကြောင့်တနိုင်ကလုံးကရှိတဲ့ company တွေကိုဒီတနိုင်လုံးကို deliver လုပ်ရတဲ့အတွက်ကြောင့်ကျွန်တော်တို့က lockdown ဖြစ်ပေမဲ့ကျွန်တော်တို့ကတော့ cancel ပြီးတော့ဆက်ပြီးတော့အလုပ်လုပ်ရမယ်ပေါ့ဒါကတော့ဒီ lockdown ဖြစ်ပေမဲ့မပြောနိုင်တာကျွန်တော်တို့ပဲဆိုတော့ကျွန်တော်ကတော့ပုံမှန်အလုပ်သွားနေအောင်ပါဒါပေမဲ့ကျွန်တော်အမြဲပြောလို့ပေါ့ကျွန်တော်မှ critical letter ဆိုတာရှိတယ်ရဲတပ်ဖွဲ့ကအခု loss ဆိုရကြေညာထားတာကြိုက်တဲ့လူကလက်မှတ်ပေါ်တက်လာလို့ရှိရင်အစိုးရဘက်ကမေးမယ်မေးဘယ်ရလာတာလဲဆိုတော့ကျွန်တော်မှအလုပ်လုပ်ခွင့်ရှိတဲ့လက်မှတ်ပါတယ်အလုပ်က manager ရဲ့တစိမ့်တုံးပါတယ်လက်မှတ်ပါတယ်ကုမ္ပဏီတစိမ့်တုံးပါပါတယ်အဲ့လိုမျိုးဆိုရင်တော့ဘာမှဖြစ်ဘူးအဲ့လိုမှမဟုတ်ဘူးဆိုတော့ရဲတပ်ဖက်ရဲရဲ့မေးခြင်းကိုခံရမယ်အခုလောလောဆယ်မှာကောင်းတဲ့အနေနဲ့တော့ဘာလဲဆိုတော့အဝေးရောက်မြန်မာနိုင်ငံသားတွေကဘာရဲကဘလုံးပြိတ်သက်တွေတို့ပရီးမီးယားလိအပါဝင်အားကစားပြိုင်ပွဲတွေကိုတော့ရက်တန့်သွားမှာမဟုတ်ပဲပ
ပုံမှန်အတိုင်းကွင်းပိတ်ကျင်းပမယ်လို့အစိုးရကထုတ်ပြန်ကြေညာလိုက်ပါတယ်။အဲ့ချက်ကတော့ဘလုံးချစ်ပြည်သက်တွေအားကစားပြည်သက်တွေတော်တော်တည်င်းကောင်းပြန်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လည်းလော့ဒ်ဒေါင်းဖြစ်နေလို့ရှိရင်ဘာမှလုပ်စရာမရှိဘူးဗျာ။ဘလုံးပွဲလေးကြည့်ပြီးတော့ဖြည့်သိမ်းရမယ့်အချိန်မှာအခုဆိုရင် Titan Race ကလည်း Liverpool slip ဖြစ်သွားတော့ Manchester United, Man City, Liverpool အပြင်အောက်က Leicester City တို့ Tottenham တို့အားလုံးဟာတကယ့်ကိုအကျိတ်နဲ့ဖြစ်နေတဲ့အချိန်မှာ title race ပိုအကျိတ်နဲ့ဖြစ်လာတဲ့အချိန်မှာတကယ်စိတ်ဝင်စားစရာဖြစ်တဲ့အချိန်မှာ lockdown ဖြစ်သွားပြီမဲ့လေ premier league ပွဲတွေကိုမရက်ပဲနဲ့ဆက်ကံမယ်ဆိုတဲ့အတွက်ကြောင့်ဒါအားလုံးအတွက်တော့ဒီဘယ်လိုပြောမလဲသတင်းကောင်းပါဒါပေမဲ့ကျွန်တော်တို့အတွက်တော့သတင်းမကောင်းဘူးဗျတရက်ကို 9,800 များမနေ့ကဒီ internet လာနေညမှာ UK ဘက်ကထုတ်ပြန်ကြေညာတာ 9,800 ကျော်ကိုပြဖြစ်ပါတယ်ဆိုတော့တပတ်လုံးအတွင်းမှာတရက်ကို average ကပြည့် 9,400 ကိုပြကူးဆက်ပြီးတော့သူစုပေါင်း 2.8 တန်းကိုဗစ်ကူးစက်ခံထားရပါတယ်။သေဆုံးသူက 9,000 ကျော်ရှိပြီးတော့ကျွန်တော်တို့လည်းတော်တော်လေးကို struggle ဖြစ်နေကြဗျ။ကျွန်တော်အလုပ်ကတငယ်ချင်းတယောက်ဆိုရင်ကိုဗစ်ကူးစက်ခံ။ तू ကတော့ဓာတ်ရိုက်ကူးတာမဟုတ်ဘူး။သူ့ရဲ့ girlfriend ကကိုဗစ်ကူးတော့အာ तू ကအလုပ်ကနှစ်ပတ်နားရမယ်။ဒီကောင်ဖြစ်လိုက်လို့ရှိရင်တော့ကောင်းတယ်။ဘာလို့လဲသလား။ဒီကောင်ဖြစ်လိုက်ရင်ကျွန်တော်တို့လည်းနှစ်ပတ်နားရမှာ။အခုက तू ကမဖြစ်ဘူး။ तू girlfriend ဖြစ်တဲ့အခါကျတော့ကျွန်တော်တို့ ਨੇ ဓာတ်ရိုက်ပတ်သက်မှုမရှိတဲ့အတွက်သူဖြစ်တယ်ဆိုရင်ကျွန်တော်တို့အကုန်နားရတယ်နှစ်ပတ်အခုက तू ကမဖြစ်တော့ကျွန်တော်တို့ကမနားဘူးဒါကတော့အဆိုးပေါ့ဗျာကန်ဆိုးသွားတာပေါ့ဗျာကိုပြီးဖြစ်တာလူများကိုပြီးဖြစ်တာတော့ပျော်တာတော့မဟုတ်ဘူးဗျာကျွန်တော်လည်းအဖန်တိုင်းပြောရင်ဒီအခုလောလောဆယ်မှာအရန်ပင်ပန်းနေဗျာဒီမှာဒီဘာလို့တနိုင်ကလေးမှာစိုင်နေပိတ်နေလို့ရှိရင်အစားတောက်စိုင်နေကိုပဲအကုန်လုံးကလူတွေပြုံတိုးမှာလေပြုံတိုးတာရဲ့ခါတိုင်းထက်ပိုပြီးတော့ပိုတင်းကျက်လာတယ်ပေါ့မြန်မာနိုင်ငံမှာဆိုရင်ကျွန်တော်တို့ mask ခုကိုအရင်တုန်းကတစ်ခုကို1000လောက်ထိ800 1000လောက်ဟုတ်တယ်တထုပ်ကိုတခုတထောင်ကျွန်တော်မှတ်မရပြကျွန်တော်ရန်ကုန်ပြန်တော့ကတထုပ်ကိုမတ်တထုပ်ကိုကျွန်တော်2000ကျွဲ3000ကျွဲပတ်ဝန်းကျင်တော့ကျွန်တော်ပေးပြီးဝယ်ဘူးလေဗျာကျွန်တော်မှတ်မရတထုပ်ကို50ပါလာလာမမှတ်တော့မမှတ်မိဘူးဗျာဆိုတော့အခုလာလို့ဆိုရင်ပါကျွန်တော်တို့ကပြ50ဗျာ 50p ပေးရတယ်ဒါပေမဲ့အခုလောလောဆယ်မှာအခုတချို့သတင်းတွေရတပေါင်းဆိုရင်မတ်တခုကို2000သဘောမျိုးဖြစ်နေပြီဗျာဈေးတွေကတော့ကြီးနေပြီဒါပေမဲ့ကျန်တာတွေတော့အစိုးရကထိန်းချုပ်ထားတယ်ဒါပေမဲ့ဒီတနင်္ဂနွေလုံးကို nation lockdown ကိုအင်္ဂလန်နိုင်ငံမှာ Boris Johnson ကချမှတ်လိုက်ပြီးဖြစ်တဲ့ကြောင့်ဒီအားလုံးနေအိမ်မှာနေရမယ်။ဒါပေမဲ့ Premier League နဲ့အားကစားပြိုင်ပွဲတွေကိုတော့ဆက်ပြီးကျင်းပခွင့်ရမယ်လို့သူကဆိုထားတယ်။ဒါပေမဲ့ကွင်းပိတ်ကျင်းပရမယ်လို့ပြောထားတယ်။နောက်တစ်ခုကသူတင်းတင်းကြပ်ကြပ်ပြောထားတာက lockdown ကာလကိုရာကိုရိုနာဗိုင်းရပ်စ်ရဲ့စီးမြင်စည်းကမ်းတွေကိုဖောက်ပြတဲ့ဘယ်သူမဆိုဘလုံးပြိုင်ပွဲတွေမှာပွဲပယ်ပြစ်ဒဏ်ချရမယ်ဆိုတာကိုလည်းထည့်ပြောထားတယ်။အဓိကကဟိုလော့ဒ်ဒွန်ကခရစ်စမတ်ပွဲပါတီတော်တက်ကြတဲ့မန်ချက်စတာစီးကဒီဘလိုမန်ဘန်ဂျမင်မန်ဒီတို့ထော့တနမ်ကစားမ3ယောက်တို့နောက်မီထရိုဗီတို့ပါတို့တော်တော်များများဒီစီးကမ်းဖောက်တာတွေကိုလည်းသူက FA နဲ့ Premier League ကိုအကြောင်းကြားထားတယ်ဆိုတော့နောက်ပိုင်းမှာဒီလိုလှုပ်လို့ရှိရင်ကျွန်တော်တို့အဝါကက်အနီကက်ပြပြီးပွဲပယ်ခံရတယ်လို့ပဲအဲ့ဒါတွေလည်းပွဲပယ်ခံမှာပါအခုလောလောဆယ်မှာတော့ nation lockdown မှာတော့ဘလုံးပြိတ်သက်တွေအတွက်သတင်းကောင်းကဘလုံးပွဲတွေဆက်ရှိမယ်ဒါပေမဲ့ကျွန်တော်တို့ကတော့တရက်ကို positive ကူးစက်မှုမဟုတ် 9,800 နဲ့ကြားမှာခက်ခက်ခဲခဲနဲ့သွားနေအောင်မှာသတင်းလောက်တာတော့မှအခုခါတိုင်းလိုတော့မှမလွယ်ကူတော့ဘူးဒါတော်တော်ဒုက္ခရောက်တယ်ကျွန်တော်လည်းဘာဖြစ်ဖြစ်ပါဘလုံးပြိတ်သက်တွေတော့ဒီသတင်းကောင်းဖြစ်ပေမဲ့ကျွန်တော်တို့အတွက်တော့သတင်းဆိုးပဲနောက်ထပ် lockdown ပေါ့ဒါ January ကနေ February လလေးထိသွားမှာပါဒါတတိယအကြိမ် UK မှာဖြစ်တာပါကဘာမှာတည်ဆုံးမှုအများဆုံးတတိယနိုင်ငံပါပြီးရင်ကိုဗစ်ဖြစ်မှုအများဆုံးမှာပြစ်စမမြောက်နိုင်ငံနဲ့တရက်ကိုမနေ့ကဆိုရင် 9,800 ပြစ်ထားပါတယ်ဆိုတော့မြန်မာနိုင်ငံမှာလည်းဘလုံးချစ်ပြည်သက်တွေကဘာရဲကဘလုံးချစ်ပြည်သက်တွေလည်းတကယ့်ကိုကတ်ယောဂါကြီးကနေအန်နီယေကင်းဘေးကင်းပါစေဖြစ်နိုင်ရင်အိမ်မှာပဲနေကြပါမဖြစ်မနေအလုံးသွားရမယ်ဆိုရင်လည်းအားလုံးသတိပြုကြပါဂရုစိုက်ကြပါလို့ပြောချင်ပါတယ်ကိုဗစ်ကကာဝယ်ဆေးကလည်းတွေ့နေပြီဖြစ်ပေမဲ့လည်းအစိုးရဘက်ကလည်းအခုရာသီဥတုအရန်ဆိုးတဲ့အခါမှာဒီကူးစက်မှုတော့အရန်ဟိုပြန်တဲ့အခါမှာအစိုးရကိုယ်တိုင်ကမထိန်နိုင်တော့တဲ့ကြောင့်အခုလိုမျိုးလော့ဒ်ဒေါင်းလုပ်လိုက်တာပါဆိုတော့အားလုံးလည်းဂရုစိုက်ကြပါကျန်းမာချမ်းသာကြပါစေကိုဗစ်အန္တရာယ်ကနေကင်းရှင်းပြီးတော့စိတ်ချမ်းသာကိုချမ်းသာရှိကြပါစေကျွန်တော်ရဲ့ channel ကိုလည်း subscribe အားပေးကြပါဦးလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျာ